ดิเดียยาละจิจาบาเลยกูกูกูยี้อ่ะดิชื่ออ่ะนี่ก็ถ่าละเดี๋ยวก็เสียละนี่ใช่ๆๆนั่นน่ะเสียยี้อ่ะมาเนาะเนาะโอ้ยนี่เสียยี้ก็เสียโซ่เลยเออเอาเอาได้ๆกูจะนี่กูเลยจะมาหมดล่ะครับสิครับครับโมโมจ้าจ้ายีนี่เลี้ยวหลูกูอ่ะอ้ามน่ะเรากูไม่เนี่ยเรากูบาเพิ่นน่ะ มันน่ะเนี่ยจ้าน่ะสิอกตะบ้ามาไม่ได้เปียกูณตี้เนี่ย6000ใส่อ้าพี่รู้เปล่าบ่อีอ่ะฮะไม่แน่หรอกอ้วยๆๆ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 ๆ
phí duy cô tổ cô mi cái dây đầy bà đi này không có ai hôm nay quá vậy họ này các con mông cú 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 khai lên vô rồi cú lên vô rồi mua chi hoa xin để khai còn chẳng khai được cái này thì hậu địa hậu địa hậu địa cứ vào xin một hậu địa hậu địa cú lý đâu mà là hậu địa thầy thế này thế này là hậu địa thầy ก็ได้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 
คุยมาเรื่องเยี่ยมน้องแท้ผู้ตีไอ้บอลจะซื้อกูเดียวซื้อกูบอลเดียวคุณแม่ฮาร์ดบอมเลยฮาร์ดเด็กบ้านฮาร์ดบาร์ดว่าไม่เล่นได้ป่ะฮาร์ดเลยฮาร์ดเลยฮาร์ดมึงไม่อยู่อะไรฮาร์ดบ้ามาตัวบาร์ดว่าเดี๋ยวนึกฮาร์ดนึกฮาร์ดไปเนาะสักทีเนาะเดี๋ยวฮาร์ดฮาร์ดงาละคุณแม่คุณแม่ฮาร์ดงาละฮาร์ดละคุณแม่ฮาร์ดงาละฮาร์ดละดีเอ็นไปแล้วกุ้ยละกุ้ยที่มาละได้กุ้ยกุ้ยละกุ้ยที่มาละกุ้ยละได้ก็เฮ้ยว่าปานี่เอ็มันเนี่ยกูต้องเนี่ยพี่ว่าไปหัวท้องตอนนั้นเสียพี่ว่ามาสู้你老婆有没有？关于毛病的呢？没得没得，我讲。关于二道路。哎。二道路，二道路来了。他妈不知道毛病不是吧？加加加加。我把个水皮的裤带往那东往呢，你把个穆斯林卡伊奥尼尼姑娘呢吧，看见？穆斯林也被也个裤带往也被也个吧，看见？完了吧，看没？拿来木嘞，奶奶来了吧，看没？好了。嗯。我说，过来，我弄啥呗吧，看没？妈个，老王嘛。完了八百克面，光你三百八克面。下眼，下眼。喂，你这个看你还看？哎妈，我这个心里。喂。这三十八的克面，我这往那边个。哦，对啊，我看他们标了。完了，八百克面。泡嘛，克面。不知道泡了吧的，哦，你都买得多吧的克面，多了吧克面。
lagi mah lagi mah no lagi tri la ba khamya kon ji sa ba ba da khamya tri la ba khamya e ho ba khamya အနာလဲမှုလေးတွေလွဲပါတယ်ခင်ဗျာအနာလဲမှုလေးလွဲပါတယ်လက်သရီးပါခင်ဗျာလဲတော့မှာအေးဆက်စုတ်ကြားချက်ပါလေးလေးဆက်တော့ဆက်တော့ဗျာဟေးမောင်မောင်ထွက်တော့ထွက်တော့ငားလိုက်ပါပဲ။ပါလိုက်ကျွန်တော်ပါမယ်။သတိလပါခင်ဗျ။ကြားတုံးနေပါမယ်ထွက်။ကြီးလာ။ကြီးမြေလာပြီ။ဆောက်ပါရ။ဆက်ရှင်။သတိလပါခင်ဗျ။ဟော။ဘောင်းကြီးစားပဲပြတ်သွားပါတယ်ခင်ဗျ။ဆက်ပြတ်။ရပြရရရ။ရပြရရရ။ရပြရရရ။ဟေး။ဘာခါလဲဝတ်တယ်လား။ဟေးဟေး။ဟေး။ဟာပြပြ။ကျွန်တော်ဟာလိ။ကိုတော့ဆောက်ပါခင်ဗျတိုင်မမဟုတ်သေးပါအောင်ခင်ဗျဘုရားကလောပါတယ်ခင်ဗျရအဘလုံးမွေးဆုံးအဆုံးတော့မဖြေမှရတော့ငါတော့ဘလုံးမွေးဆုံးဆောက်တော့လေဘာရလဲဘလုံးမွေးဆုံးအဲ့ဘယ်လိုလဲအစမကလည်းဘာလို့လဲနားလည်းတော့ကိုယ်ကနှစ်လေးပဲပါတော့ဟမ်ကိုခိုင်းအပိုင်းဝင်ရိုက်တယ်ရောနှစ်လုံးခွဲပါတယ်ဟောနှစ်လေးပဲပါဟမ်ငါကွာပါလားငါသားလေးနှစ်လုံးငါတော့ကြပါသူနှစ်လုံးခွဲငါတော့တုံးနေတော့ရအောင်ရတယ်ဟုတ်တယ်ဟာဒီဟာဒီမလုပ်နေဘူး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 မကတော့လက်သရီးပါပဲခင်ဗျကိုတော့အောင်တော့စားပဲပါခင်ဗျဘေးကြီးလေးတွေနည်းနည်းထွက်နေတော့ပါခင်ဗျစားပါပြီတောင်းစတော့မရပါနဲ့နိုင်အပေါက်ကနေထားပါဦးအေးရမင်းစားပဲရနှောင်းဝင်းနှောင်းပါစားပဲချိန်ပါခင်ဗျအမကတော့သတိလက်ပါပဲခင်ဗျဒီစားပဲနေပြီပါလေဟာငါတို့ရဲ့ဘယ်တော့ဆောင်းပါ။ဟောစားပါဒီဖေးချက်ပါဘလို့မိတော့ပါခင်ဗျကိုခိုင်းမိတော့ပါပြီကိုလာပါခင်ဗျာငါကတော့ဟိုခိုင်းရဲ့ဆယ်ဘောတွေကိုတော့ဘယ်ရကျေးရလဲတဲ့မွတ်စလင်ရဲ့ဘယ်ရကျေးရလဲဆိုတော့ကျေးရတော့ဇောနာ38ပိတ်သွားပါတယ်ခင်ဗျာကျေးတယ်ကိုမွတ်စလင်ရဲ့အောင်ကြီးရဲ့ကိုခိုင်းရဲ့ပါခင်ဗျာလဖိုးပါပဲခင်ဗျာအားရအဲ့ကောင်ကတော့ငါတိရယ်။ဟဲ့။ဘာကြိုက်လဲ။အေးအဲ့ဒါလို့ပတ်ကွာတော့ပါပါ။ဟုတ်လား။ဟောဘောင်းပါရခင်ဗျ။အမကတော့ဖိုးလက်ပါပဲခင်ဗျ။အေးရမင်းဘိုင်းရဲ့ဆယ်ဘောတွေကတော့ဟိုမှာလုံးစုံမိတ်ခံနေရ။တွားပြီ။喂中工商呀 Hello 哎呀我要你带我给你来吧那不我家我不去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 ແມ່ນແມ່ນບາດນີ້ຢ່າຢ່າໄດ້ຢູ່ລະເວຢູ່ລະບໍ່ແມ່ນດັດລະບໍ່ກ້ອງນໍາພຽງມຸສລິມຍ ຂາຍຍ ມຸສລິມຍ ຂາຍຍ ອົງຍີ ຍ ຄະມະຍີ້ຍ ກໍສະບາຍແພ້ຍີ້ຍ ຕາມມາລະບໍ່ມາເດີ້ຍີ້ຍ
ว่าอูกองว่าตั้งว่าว่าจะเสร็จชิมมาอยู่นี่นะเสร็จแล้วอ่ะพี่ฮะเสร็จแล้วนะลีดลีเด้อะโลจ้าอีกบ่าวขวนแว่เนาะบ่มีบ่าวขวนแว่ลงอ่ะว่างางาตอดแล้วยังล่ะพี่บ่โอ้โหดาตะไสเนี่ยมาซ้องหาตะอ้องมาบ่มาบ่มาเลยอ๋อกูไม่อยากได้กูเลยบ่สิเสร็จชิมมาเนี่ยเนี่ย ကျွန်တော်ကမဟုတ်ဘူးတသိမ်းယူတာလေဟုတ်ကဲ့ဟိုကဘက်ကမူကြီးတို့ဘက်ကမူကြီးတို့ဘက်က
ဟုတ်ဟုတ်ကဲ့ဘောဒီဘောဒီဆဲမောဘယ်ကောဆဲမောကျောင်းရဲ့လည်းဘုမမလုပ်ဘူးဘာခဏနေတော့ဘောဒီမေးကြည့်ရမေးတလီလောက်ရောက်မလားမေးကြည့်လားဆွဲရတော့ဖားသူရပြီရပြီဘောဒီရပြီတိုက်စားမှာမေးစားတော့ရပြီမင်္ဂလာပါပရိသတ်ကြီးမင်္ဂလာပါဗျာhello ကောင်းလေးကခိုင်းရဟုတ်ကဲ့ဘုံကမဆစ်တွေ့လို့ကိုကြီးတွေ့ရရရဘာပေးတယ်ဘာလို့အာဒါပါလေကျွန်တော်တဝက်တော့ပေးလိုက်ပါတယ်ဟိုကအလဲကြီးကတော့အကုန်ပြေးပြေးခြံထဲဟာတော့ဘေးလောင်းထဲဟာကျွန်တော်တဝက်စီပေးလိုက်ဟုတ်ကဲ့ကျွန်တော်ကိုအားလားကြောင့်ကျွန်တော်ကိုခွေးကိုကိုခွေးကိုကျွန်တော်ပြကြတော့မျက်နှာရှိရလေတရားနေပြအဲ့တော့ဘာပြန်လာခမကျော်ဘူးဟုတ်ကဲ့ပါကိုခွေးဟုတ်ကဲ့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 ပါကိုဟုတ်ကဲ့ပါဟုတ်ကဲ့ဟုတ်ကဲ့ပါဟုတ်ကဲ့ပါအိုးဆက်ကြည့်ပါခင်ဗျာလေးမလို့ရောနိုင်နေနိုင်နေငါကြီးတို့ဆော့နိုင်နေအေးဆေးဆော့ပိုင်းနိုင်နော်ဟုတ်ဆိုပြီဒီလိုဖြစ်ရအေးဘောဘယ်နည်းနည်းဖြစ်ရပါကြာကြာရည်ဖြစ်ရဆက်ရဆက်ရဆက်ရအဲ့ဒီမှာဆက်ရဘူးဟုတ်တယ်ကျန်လို့ဟုတ်တယ်အကွာဒီကလည်းဒီတိုင်းတော့တမန်တိုင်းပြောဆန်းဆန်းတယ်ဒီရတော့ကြိုင်းပါဘာလို့အဲ့ဒီကြိုင်းချပါလို့ရန်ရုံးဆုံးမိတ်ခံရဒီပွဲကတော့ကောင်းပါတယ်လို့ကိုအောင်ကြီးပါလို့ဟုတ်ကဲ့ဗျအောင်ကြီးညီတော့ခိုင်ကြီးရဲ့ညီအောင်ကြီးပါလို့ခိုင်ကြီးညီတော့ဟိုတွင်မဲကတော့ဒီပွဲကိုဖင်မဲကတော့ရဲရဲကိုလုပ်တယ်ဗျအဲ့မှာကျွန်တော်မပေးပါဘူးဗျာနော်ကျွန်တော်ပေးရင်တော့ကိုမျိုးပြုတ်မှာပါဟုတ်တယ်ဗျာမမဖျားရှင်ဗျာဒီနေ့ကဟိုဘက်ကလာတဲ့လူကနည်းနည်းနောက်ကျလို့ပါဗျာလောက်ကိစ္စရှိလို့ဆိုပြီးတော့တန်းအောင်တော့နောက်ကျသွားလို့ပါဗျာအဲ့ဒီနဲ့နောက်ကျသွားပါလေခင်ဗျာဖြတ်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 ဆက်တော့အဲ့လိုဟုတ်ကဲ့ပါအဲ့ဆက်မဖြတ်ရချင်မစားတော့ပါဘာလို့တကွန်းမဟုတ်ဘူးလို့ပြောတာဟာကိုလေးကလိုက်အောင်ပြောပြီးဟဲ့လို့လားဟုတ်တယ်ဦးကျော်ပြတ်လိုက်တဲ့မှာကိုကြီးမပါဘူးလေပါခေါ်လို့ရချင်လုံးနေဗျာဟုတ်ကဲ့ပါလေကျဲသွားပြီပါလိုက်လိုက်လို့တွေ့တယ်ကျဲရောမကန်ကြီးနေရတယ်ဟုတ်ကဲ့ကအမှန်တရားတော့3စစ်ပါဗျာနော်မကသတိစစ်ပါခင်ဗျာကျွန်တော်တို့ဒီပေလေးကိုလည်းလမ်းရှေ့လုပေးကြပါဦးနော်ဟိုဝေးဝေးပါလေဗျာဒါမှဒါမှပွဲခေါင်းလေးကြည့်ရမှာဗျာဟိုကြီးထည့်ရိုက်လို့ဟောလို့စားမနေမှာလမ်းနဲ့ဟာဦးဟေးဟာခဏပါဗျာအဲ့ဒါပြတ်ပေါ်ကြီးခိုင်ခိုင်ခိုင်ဟာဗျာဘာကြီးလဲဗျာမင်းတို့အတတော်ပါမှာခွာတကောပြတ်ဖို့ခိုင်းအောင်ကြီးပြတ်ဖို့ရတယ်မလားခိုင်းကြီးပြတ်ဖို့ရတယ်မလားရတယ်ခိုင်းကိုလုပလိုက်လေဘုံသူရိုက်ချပလိုက်တော့ဗျာဒူဝါနှစ်ပွဲရှုံးတယ်ဟုတ်ကဲ့ဗျာဒူဝါဒီနေနဲ့ဟုတ်ကဲ့ဗျာကျွန်တော်မကြည့်ရဘူးဗျာနော်ဒီမှာကျွန်တော်တို့ပွဲရှိနေတယ်အဲ့လိုပြုံးဗျာခွာဟုတ်ကဲ့ပါဗျာခိုင်းတဲ့ခိုင်းလေးဘာဆိုငါဘယ်ပေါ့ကြီးကိုဒီဆိုင်တက်လို့ရတယ်ဒီအသက်မစော့တယ်အညာမြေပိုင်းကစင်ပြားဘောလုံးမဲဝါနာတော့ပါတယ်ဗျာဘာလို့ပါလဲໃຊ່ဟုတ်လားမင်းတာမထောင်းနဲ့မထောင်းနဲ့နေပြီဟေးဝေးလို့ညာဝေးဝေးအဲ့ဒါဝေးပါဒါပဲပြီးရင်းလို့မရပါဘူးပြောနေမင်းတော့ပြောတယ်ပြောနေဝေးနေပြီနေတယ်မင်းဆောင်အားဆိုင်ရလိုင်းစမန်နေတားတော့ပါလေလိုင်းစမန်လိုင်းစမန်ဟာ
Hello, my name is Sabah. Hello, hello, hello. Hello, hello, hello. Hello, hello, hello. Ok, bây giờ chú quán thì kìm hình là bây giờ nó quá ý à, quán nên phiên đi lùi bây giờ nó quá ý à, nên phiên đi lùi bây giờ nó khám mềm nhanh này lấy ok, bây giờ quá ý vô ra, ta khám nhanh mình bán này xô bà rồi chân hộp vô ra hộp ก็เดี๋ยวกูก็ที่เคยเจอกูว่าผ่านจีนอ่ะผ่านจีนนี่แหละกูก็เห็นเนี่ยก็เนี่ยกูเอาหม้อบอกไปเอาเว้ยว่าอยู่เลยอ่ะกูไอ้ตะเป้ดิอ่ะเอ้ยไอ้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 
ဟာပြောပြောဟာပြန်စားမကမဖမ်းကြဘူးလားကျင်မလားကိုကြားကြီးတဲ့ကြောင်ဝိုင်းမဲ့သွားပါနားရည်ညီးလို့ပါတဲ့လောင်းပြီးသွားရင်ဟုတ်တယ်ဗျနော်နားရည်ညီးတယ်ဗျနော်ကိုကြားကြီးကတော့ကျွန်တော်ရဲ့ခွေးစီပါဗျနော်ကျွန်တော်ဘွေးရလည်းမကိုးရလည်းခတ်တယ်ဗျကျွန်တော်တို့ဘွေးဘွားပေါ်လို့တွေ့ဝင်ကိုမှုစလင်ကျင်တဲ့ဘွေးဒီဘွေးဒီလိုတပတ်တောင်တော့ကွက်လာခံလဲကျင်တဲ့ဘွေးဒီဘွေးကျင်တဲ့
4 ลิตร ไม่ แน่ว่ะ 3 ลิตร ကျွန်တော်က 5 ลิตร ပဲ ကျွန်တော်က 5 ลิตร ကျွန်တော် တုံးလာ တော့ တယ် ဟုတ်ကဲ့ ဗျာ တော့ လာ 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 ကျွန်တော် ဒီ ဘေး လေး ကို လိုင်း ရှယ် လေး လုပ် ပေး ကြ အောင် ကြာ အမတ် ဟော ပါ57 ပါလေ ဗျာ တော့ အမတ် က တော့ 57 ပါ ဗျာ ကျွန်တော် ဒီ လို ကစား ပွဲ တွေ က တော့ တရားနဲ့ တရား တင်း နေ သူ အစင် မပြတ် ရှင်း နေ ဦး မှာ ပဲ ဗျာ နော် တရား နဲ့ တရား ကတော့ တင်း နေ ကြတာ ပဲ ဗျာ နော် ညာ သမားတွေ ဘွဲ မလာ ဦး လား တဲ့ ညာ သမား တွေ ဘွဲ လာ ပါမယ် ဗျာ နော် ညာ သမား တွေ ဘွဲ အခု စိန် စိန် မှု တွေ လာ ပါမယ် ဗျာ နော် ဟုတ်ကဲ့ ဗျာ ညာ သမား တွေ လည်း ဘောလုံး ဝင် ရောက် နေတော့ ဟွာ ပြန်လာ ဝင် ရဲ့လား ညာ နဲ့ ရထိုင်း ဝေး အေးချွတ် မောင် ခိုင်း နဲ့ 3 ထူ မှာ လူ ဘွဲ 2 ဘွဲ ရှုံး ပါလေ ဟုတ်ကဲ့ ပါ ဗျာ နော် ကျွန်တော် အခု ကျွန်တော် တို့ ဒီသားမှာလဲဦးစနေတင်မှုနဲ့ကွင်းဖို့မရှိပါဘူးဗျာနော်ဒီဘောလေးယောက်ချင်းအိုပန်ပွဲဆက်ထားပါတယ်ဗျာနော်အเจ้าမပြန်သေးလို့ပါဗျာအเจ้าမပြန်ရင်ကျွန်တော်တို့လိုင်းမတင်ဘူးလိုက်ပါဟာအောင်ကြီးဟာအဲ့ဒါဟာမတင်ဘူးပါဗျာနော်ဟုတ်မစလင်ညံ့တာဗျာတပောက်လုံးမပေးဘူးကျွန်တော်တို့ကြာမထွက်ဘူးအဲ့ဒါမို့ကျွန်တော်တို့ကြာတော့ဘုံလုံးမထွက်ဘူး ဝေးပြရတယ်ဝေးရဝေးဘူးကြတယ်ဝေးတယ်ဝေးကြီးဝေးပါတယ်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 ဝေး
ဒီမှာရေညီလေးပွဲတွေကြာမှာလောင်းပါဗျာနော်ညီလေးပွဲတွေတည်ကြပါလေဗျာနော်ရိုက်လွင်တော့ညီလေးပွဲတွေအမှုဖြစ်အောင်ပဲဗျာနော်ကျန်တဲ့ပွဲတွေရင်းတပူပူနဲ့ဗျာလောင်းရတယ်ညစ်မပေါ့ကြဘူးဗျာနော်လို့哎不哎千万元哦哎千万个元我也说一个说啊No.
့ဦးမရည်လိုနဲ့မတက်ဘူးပြိတ္တ။ဟမ်လူလူပြိတ္တမတက်ဘူး။ဆမေအေးဘူးကြည့်ရတာမတက်ဘူးနော်။ဦးမပေါ်ဖေဘောကလည်းမလုပ်တော့။တပ်ပြန်အပေးရမယ်။ပေးရတော့။အဲ့နဲ့သူများလည်းပေးရလို့တယ်။တက်တယ်မဟုတ်လား။ဘောဘဖေဘောတရားနဲ့ဘုရားမရှင်း။ဟုတ်ပါရဲ့ဘောဘဖေဘောတရားဒါလည်းမလုပ်ဘူး။ဟုတ်ကဲ့ဗျာနော်။ကြည့်ရတာအဆင်ပြေလားမသိဘူးကနော်ပရိသတ်တွေအဆင်မပြေရင်လည်းတစ်ချက်လောက်အကြံပြုပေးပါမယ်နော်ကြည့်ရတာအဆင်မပြေဘူးဆိုတော့လည်းပါအကြံပြုပေးပါမယ်နော်ဟိုကြီးကားသူ့ကိုဆားတဲ့လောင်းလိုက်တာပြန်ကားတော့မှာပေါ့ညာတော့ကျွန်တော်ဘုရားတသိန်းလောက်ပို့ဘာကောင်းနေပြီနော်တောင်းဘကတသိန်းအေးနသိန်းဘုရားရေတော့ကတောင်းဘကနသိန်းရှိတယ်တိုင်းရောဆက်ကြရရအောင်ကျွန်တော်ဘုရားတသိန်းရှိတယ်အေးရင်းတော်ဆောက်ဘုရားပေါ်စားဟာကိုယ်ရလေကြည်ရတာကိုယ်ကြည်ရတာလည်းသိပြီအဆင်မပြေဘူးကနော်လုံးနဲ့ဆင်းရဲတယ်ကွာကြာကြာတယောက်နဲ့တယောက်ပြောပြီးမစောတော့နော်ရသမမြောက်ဘူးပြန်နော်ရသမမြောက်ဘူးပြန်နော်ကျွန်တော်တို့ပွဲနေရသမမြောက်တော့ဘောလုံးကောရေးရတော့ဟိုးတော့တော့ဘာကဆက်ချက်နှစ်လီရှိတယ်ဆက်ချက်ဘယ်လိုကောငါတို့အလောင်းသတ်လို့ဒီမှာဘယ်လိုလဲဘယ်လိုမကြောက်မလဲအဲ့ဒါလည်းနည်းနည်းပေးထားပါဟုတ်ကဲ့ဗျအခုဒီပေးမှာပွဲကောင်းတွေကိုကြည့်ပြီးတော့တပြားလောင်းရင်လည်းဒီလိုကိုယ်အကြီးကိုဖုံးဆက်လို့ရပါမယ်နော်ဝိမောဟိဝတကြီးဘက်ကထွက်နေအမှတ်ကဘယ်လောက်လဲ90ဟမ်90ဘောဟာမင်းတို့ဒါတော့မစားရဲဆိုဘောဘုံတာငါတို့ကမကွာဘူးလားအမှတ်ကမကွာဘူးပြန်နော်ဘက်က97ပါကြာတာကြီးလဲမဟုတ်တယ်ကွာမစားရဲလားမဟုတ်ပါဘူးကိုကြာကြီးမနေ့ကလည်း9သိန်းခွဲကျွတ်တင်တယ်လို့ပါလားနော်ရန်တမ်းမပြောပါနဲ့ဗျကျွန်တော်တို့မနေ့ကမိုက်ပြည့်တွေ9သိန်းခွဲကျွတ်တင်တယ်လို့မေးကြည့်ပါဘုရားငါတို့ကတမန်ရလာတော့သိန်းထောင်နဲ့ချီထွက်မှာပေါ့ကလားလေးထပ်ဖို့ထွက်တယ်ပေါ့ငါတို့လည်းပုံပါဆိုဟုတ်ကဲ့ပါဗျကျွန်တော်တို့နဲ့တည်လိုက်ပါဗျဘယ်ကြီးရှိတယ်ကိုခင်ဗျာဘုရားမဘယ်ကြီးမှမရှိပါဘူးဗျနော်မင်းကြီးကတော့ခနေတော့အရင်တစ်ခါကနေပြီးလည်းရင်44ဖြစ်လာတယ်ဗျနော်44နဲ့လပြားဆွဲတာလေဟာတို့အဲ့ဒီအဲ့လိုထိုးပါလားဆွဲတော့ကွာဟုတ်ကဲ့ပါဗျအမကတော့70ပဲပါဗျတော့ဒီဝဲတော့ချက်ရစာမီထူတော့ဟိုကမားနေလားအောင်ကြီးအောင်ကြီးစာမီကိုဒီဘက်ထိုးအောင်ကြီးဒီရောက်ဖမ်းရဆောထောင်းမထိုးအောင်ဘောင်းဝါချတော့ကွာမင်းတို့သိတဲ့ကွာမင်းတို့တော့ကြာငါဘယ်ကောင်မဆုံးမဟုတ်တော့ဘောင်းဝါကြီးကြာမင်းတို့ကြိုက်တယ်မဟုတ်အကြိုက်မဟုတ်ငါအတမင်းတို့အတပါဟာရောမှာဘုန်းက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 
ใช่ไหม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 ใช่ไห
米瓜，米瓜。那边五，啊，六百，五百。哎，张张，这啥嘛？哪里有？我干嘛的？买瓜了，那不能再去表卖，卖掉了。好，那边谁来？谁先买的？那边三零七百的呢，我加一了。那边三零。我米瓜，走，喂，你们帮忙。苏皮队，我就留下来了，喏。苏皮队，我就留下来了。那那个谁嘛？我一个，另外一个。我就留下来了，喏。加一了，那边谁队嘛的？看呀。那个人拿头都下面都。不是零二的呢 ，OK 吧？喏，不是零二的。对呀，这都电话的喏，就那个，不都没地路吧？喏，不都没地路吧？哎，都哎都，都他。那都弄下来。喂。这边，这边，这边，这边。再要了，老李哥。妹妹。好。哦，我把这边围边那，边围边那泥弄那个啥了，边弄。啥啥？啥啥都。好，宝贝们，我这样，你们三宝的谁去管？啊，高了一点，不是嘞？那边谁来管？三宝。有没有车子去加油？加油了，蹲下来了。哈哈哈哈哈！不加油，蹲下来了。那，那我们就弄了嘛，那哪来？在哪？咱们这帮，你弄啥了？没弄吧？你弄完这帮，反正没说说起来，我咱没没弄这帮，我说着我们弟。那谁包的弄啥？弄的。弄的那谁包的？喂喂喂，回来！他那边，那不着急，这块有当场就被搞了。Hello？ 哎，你嘞？啊？啊，够呛的，你等我。哎，好的。加一啊，那边谁带呢？妈，妈，够呛的。哎，妈，来蛮乱的，你记了呀 ？OK， 好的。哎，哎，你玩的保姆了？你多少米？瓜娃米？不真的，瓜包来的。俺不知道。几块钱？啊，两块钱的。嗯。两块钱不看我。你他妈买那么大的样的鸡肉，哎呀，那管不住。我得要三年这边的。来拍完一下吧，别弄。买个了好药，我给你买个了好药，到底的。
无锡人家来抓看你来看没？啊，后头啥子搞的啊？你别啥事呗？俺那不叫叫了，没过了。天为啥那搞那么冷了？干嘛呢？啊，那个什么吧，我们在忙。哎，那刚刚你们没加了？三零安家的。我没钱啊，那我。啊，高人。刚刚没过，再过，再把过看。哎，再不的你差钱你把把吧。哎呦，不管也是的。你那个过一招不跟你讲，再用你的。这个那个好的。我弟弟把电工跟你讲，你都不要。好了，哎，加一，加一，加一，比划，加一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 ，加